ကဲမင်္ဂလာပါအမျိုးတို့ရေမင်္ဂလာပါနော်ကဲထင်းတဲ့အတိုင်းပဲလှုပ်သွားပြီထင်းတဲ့အတိုင်းပဲလှုပ်သွားပြီဒီကခွေတဲ့လူတော့ပေါက်ရင်ပေါက်မှာပေါ့နော်ဆရာတော့ညတဲ့ဆရာပြောတာမလားဆရာမခွေဘူးဆရာတော့ဒီနှစ်ကွက်ပဲထိုးမယ်ဆိုတော့ညဆရာပြောခဲ့တယ်မလားမင်းတို့ခွေတဲ့လူတော့ပေါက်လိုက်မယ်နော်ဘာဖြစ်လို့လဲဆိုတော့ခွေတာမဟုတ်ဘူးလေချိန်တာအချိန်ပေါ့နော်အချိန်ဆိုတာကဒီ site ကိုဆရာပြခဲ့တယ်လေညတော့ဒီ site ကဆရာပြောတယ်မလားဒီကောင်ကို break လုပ်မယ်နော်ဒီရှစ်နှစ်ကို break လုပ်ပြီးတော့ဒီကောင်ကတဲ့ချိန်နဲ့သွားလိုက်ရင်3.3.19ဆိုတာပါရနိုင်တယ်ပေါ့နော်ဆိုတော့အခုထင်တဲ့အတိုင်းပဲတွေ့တာအဲ့တိုင်းလောက်သွားတယ်ဒီကောင်ကသူကဒါမျိုးကဒီ site မျိုးကဒီမှာလေအခုဒီ site မျိုးကသူကဘယ်လိုပဲဖြစ်အလုပ်ကိုလောက်တာအဲ့တော့အခုထင်တဲ့အတိုင်းမကြည့်ဒီမှာနှလုံးလုံးပြောက်ပြီး break လုပ်သွားတာဒီက break နဲ့ဒီက1ဒီကောင်10အချိန်နဲ့ဒီမှာတဲ့ချိန်ဟလားဒီကောင်ချိန်ပြီးတော့ဒီကောင် break လောက်သွားတာနှစ်ခုလုံးချိန်တော့သူကဒါပဲပေါ့နော်1 2 2 3 4 8တို့ဒါဖြစ်လို့ရတာဟုတ်လားအခုကဒီကောင်ကြတော့သူကမချိန်တော့ဘဲနဲ့ break လောက်သွားတယ်ဒီကောင် break လောက်ပြီးဒီကတဲ့ချိန်နဲ့10ရဲ့တဲ့ချိန်နဲ့19ဆိုပြီးလှုပ်သွားတယ်နော်ကဲအဲ့တော့အခုဒီညနေလည်းပဲမျိုးတို့ရေအဲ့ဒီတန်းလေးတွေပဲ site လေးတွေကတော့ခလန်းလေးပဲเนาะဒီညနေလေလန်းလေးပဲလာမယ်ဟုတ်လားအဲ့တော့ဆရာတော့အကောင်းဆုံးကြိုးစားပေးထားပါတယ်ဒီညနေလေအဲ့လိုပဲမိတ်ဆွေတို့ချိန်ချက်ပြီးတော့လောက်ကြပါတော့စိုက်လေးတွေကတော့တော်တော်မိုက်တယ်ကဲဒါဆိုရင်ဒီညနေလေအဲ့လိုပဲနှစ်စိုက်နဲ့သွားမယ်ဟုတ်လားဒီဘက်မှာတစ်စိုက်เนาะဒီစိုက်ကဒဲ့တကွက်ထဲဆင်းလာတော့ကောင်းမကောင်းဒီကောင်လည်းအတူတူပဲเนาะဒီကောင်ဘရိတ်နဲ့လုံးပိုင်နဲ့ဟိုစိုက်လေးညဟိုချစ်နှစ်လို့ပါလို့စိုက်မျိုးလေးတွေပေါ့เนาะဟုတ်လားတွေ့လားဟိုမှာခုန1 3 1 3မှာ19နဲ့ကြားတဲ့ကောင်ကအခုအဲ့ဒီ19ဆိုပြီးတော့လုံးဒဲ့လုံးပါတယ်ဒီမှာကြည့်ဒီ3ညတွေ့လားဒီ3ညအလုံးလုံးမယ်ဆိုတော့ဒီကောင်နှစ်ခုလုံးလုံးမယ်ဆိုတော့ထင်းတယ်ထင်းတယ်လေဒါပေမဲ့သူကနှစ်ခုလုံးလုံးရင်လည်းကိုအဲ့တိုင်းပေါ့နော်ရှင်းနှစ်ကိုချိန်ကိုကောင်ကချိန်ပြီးတော့အဲ့လိုပဲကိုကချိန်ကြမှာလေဟုတ်တယ်လားဒါမှလည်းဆရာအရင်ကြုံခဲ့ဘူးလို့တွေးခဲ့ဘူးလို့ညတော့ဒါမိတ်ဆွေတို့ဆရာပြောပြတာနော်အဲ့တော့ဒီကောင်ဘရိတ်နော်ဒီကောင်ဘရိတ်လုပ်ပြီးတော့ဒီကောင်အချိန်နဲ့ဆိုရင်သူက3.3.19ဒီလိုလောက်သွားနိုင်တယ်ဆရာပြောခဲ့တယ်နော်အေးအခုလဲသူကအဲ့ဒါမျိုးတွေပဲမိတ်ဆွေတို့ဒီမှာတစ်ဆက်နော်ဒီမှာနော်29ရက်ညနေဟုတ်လားညနေပိုင်းနော်ကဲဒါဆိုကြည့်ရအောင်ဆိုတော့ဒီနေ့တော့လွတ်လာလေးဒီမှာနေကင်းလေးလည်းဖြစ်တဲ့အခါကျတော့တိတ်လည်းမပူဘူးလေဒီနေ့ကနေရာသီဥတုလေးကောင်းတယ်ဒါကြောင့်ဆရာဒီမှာအပြင်မှာပဲအိမ်ထဲမှာမဟုတ်ဘူးအပြင်မှာပဲနော်ပြင်ပြားလေးကနေပြီးတော့မကလေးလေးဖြူဖြူနဲ့အေးနေရောပဲဆိုင်လေးရတော့မိုက်နေရောပဲကဲဒါဆိုကြည့်ရအောင်နော်ကြည့်ရအောင်ဆိုတော့ဒီမှာ149ပေါင်းခြင်းဘယ်လောက်လဲ4ပေါင်းခြင်း4နော်ဟုတ်ပြီသူကအဲ့ဒါကိုနောက်တစ်ခါတပင်ကြော်မယ်နော်ဒီမှာကြည့်3 3 4ပေါင်းခြင်းဘယ်လောက်လဲခွန်ဟုတ်ပြီနော်နောက်တစ်ခါဒီတပင်ကြော်မယ်နော်ဟုတ်ပြီဒီတပင်ကြော်ပြီးတော့ဒီမှာ9 3 6ပေါင်းခြင်း8အဲ့ဒီကောင်ဖြည့်မှာဒီကောင်ဘယ်လိုဖြည့်မလဲဆိုတော့ဒီမှာ4 3လုံးဒီမှာခွန်3လုံးဒီမှာ8 3လုံးအဲ့လိုသွားမှာနော်အဲ့ဒါကွက်တဲ့ဒီညနေနော်အဲ့ site ကလည်းကောင်းတယ်နော်ဆရာစီတာတန်နဲ့တင်ပေးတာနော်မိတ်ဆွေတို့ဟုတ်လားအဲ့တော့ကိုအားလုံးပဲနော်ဆရာမိတ်ဆွေများကိုပေါ့ကိုကြိုက်တာလေးကြီးလေးတွေဝမ်းချင်းလေးတွေနဲ့ပေါ့ဟုတ်လားတခြားဆရာကြီးပေးတာလေးတွေကိုကြိုက်တဲ့ဟာလေးနဲ့ကိုက်ပြီးတွဲပြီးလောက်ကြပါတော့ဟုတ်လားဒီဆရာတင်ပေးတဲ့အတိုင်းကိုလည်းကြိုက်ရင်လည်းလောက်ဒါကတော့မိတ်ဆွေတို့တဘောနော်ကဲဒါဆိုရင်ကြည့်မယ်149ပေါင်းခြင်း4တဲ့နော်အဲ့ဒီ4ချောင်းတဲ့ဒီမှာကြည့်99ပေါင်းခြင်း8ဒီ6နဲ့ပေါင်းတော့4လို့ပြန်ထောင်းတယ်တဲ့ဒီ3လုံး4ချောင်းဒီလို4လို့ပြန်ထောင်းတယ်တဲ့ဟုတ်ပြီနော်နှစ်ချက်ရှိပြီနော်နောက်တစ်ချက်ပြန်ကြည့်မယ်ဒီ3လုံးခွန်အဲ့ဒီခွန်ချောင်းတဲ့ဒီမှာအဲ့ဒီ3လုံးခွန်ချောင်းတဲ့ဒီမှာ28ခွန်အဲ့ဒီ3လုံးဒီခွန်လို့ပြန်ထည့်တယ်တဲ့ညာထောင်းတာပေါ့နော်ဒီ4ကိုဒီ4ချောင်းပေါ့ဒီ4ချောင်းဒီ3လုံး4လို့ထောင်းတယ်ဒီခွန်ချောင်းဒီ3လုံးခွန်လို့ပြန်ထောင်းတယ်ကဲဒီမှာ8တဲ့နော်အဲ့ဒီ8ချောင်းဒီ3လုံး8လို့ထောင်းပေးရမယ်ဟာလား8လို့ထောင်းခဲ့မယ်ဆိုရင်ဘာထိတ်ရှိမလဲဟိုမှာ3.1ရှိထားတဲ့အတွက်ဒီမှာခွန်ဆိုပြီးထိတ်စီတစ်လုံးထည့်ပေးရမယ်ခွန်တစ်လုံးရပြီထိတ်နော်ကဲဒါဆိုရင်နောက်အပိတ်ခုကြည့်မယ်နောက်အပိတ်ကဘယ်လိုသွားမလဲတဲ့ဆိုခုနဒီ4ကိုဒီ4လို့ထောင်းပြီးရတယ်တဲ့ဒီမှာဒီ3လုံးဒီလေ4လို့ပြန်ထောင်းရမယ်တဲ့ဆိုတော့4 3ချက်နဲ့သွားတာ
ဟုတ်ပြီနော်အဲ့တော့ဒီမှာ1ရှိချင်းအောင်3ပိတ်နော်ခုနကတော့ဒီလေးကိုဒီလေးထောင်မို့ဒီမှာ8ရှိချင်းအောင်6ထိပ်ဒါဆိုရင်63လို့သူတကွက်တဲ့သူအလုပ်လုပ်သွားတယ်ပေါ့နော်ကဲဒါဆိုရင်ဒီကနေပြန်ကြည့်မယ်ဒီကနေပြန်ယူမှာနော်ဒီ3လုံးခွန်အဲ့ဒီခွန်ကြောင့်တဲ့ဒီ3လုံးခွန်လို့ထဲဟိုက30ရှိချင်းအောင်ခွန်ထိပ်ပါတဲ့ဒီမှာ2 8 30လို့ရှိရင်ခွန်ထိပ်ပါအဲ့ဒါနဲ့အဲ့လိုခွန်ပြီးရတယ်တဲ့နောက်တစ်ခါဒီ3လုံးစီလည်းသူကပြန်ပြီးခွန်လို့ပြန်ထည့်ရမှာတဲ့ဟောဒါဆိုလို့ရှိရင်ဒီမှာ8ရှိချင်းအောင်9ပိတ်ပါတဲ့ကဲဒါဆိုရင်ခွန်9လို့တစ်ခွက်ထဲသူပြန်ထည့်ပြန်တယ်ဟုတ်ပြီနော်ကဲဒါဆိုရင်အခုဒီညနေကိုကြည့်ရအောင်ဒီမှာ936တည်တဲ့3လုံးပေါင်း8လို့ဖြစ်ထားပြီအဲ့3လုံး8ကြောင်းနဲ့ဒီအထောင်3လုံး8ဖြစ်အောင်ဆိုရင်ဒီမှာခွန်ထိပ်ပါတဲ့တစ်လုံးတဲ့ပြီနော်တစ်လုံးထကြပြီထိပ်တစ်လုံးအဲ့ဒါနဲ့တခါထပ်ပြီးတော့ဒီ3လုံးစီတွေသူက8လို့ပဲပြန်ဖြစ်ရမှာတဲ့ဟောဆိုတော့ဒီမှာ3ရှိတယ်8ဖြစ်အောင်ဆိုရင်ဗာပိတ်ဝင်မှာလေ9အပိတ်တစ်လုံးထည့်ပြရမယ်မိတ်ဆွေတို့ဟော85လို့တဲ့တဲ့တကွက်တဲ့သူကြာကဲဒါတစ်ဆိုင်နော်ဒီကြာရင်လုံထားတော့မိတ်ဆွေတို့ဟုတ်လားဒီမှာတဲ့တစ်ဆိုင်နော်ခွန်9တဲ့ဟုတ်ပြီကဲဒါဆိုရင်နောက်တစ်ဆိုင်ကြည့်အောင်နော်ဒီမှာတစ်ဆိုင်ကြည့်ဒီကောင်းလဲသူရဲ့ brain နဲ့အပိတ်လေးတစ်လုံးနဲ့လာတယ်နော်ဒါကဲဒါဆိုရင်ဒီ site ကိုကဘယ်လိုကြည့်မလဲဒီ site ကြတော့သူကဘယ်လိုသွားမလဲဆိုတော့ခဏလေးနော်ခဏလေးသူက brain နဲ့အရင်သွားမှာနော်သူက brain နဲ့သွားမှာ brain နဲ့သွားမယ်ဘယ်လိုသွားမလဲ96ပေါင်းချင်းဒီ9ကိုဒီ9နဲ့ပေါင်းမယ်နော်369 9နဲ့3နဲ့ပေါင်းချင်းဒီ4လုံးပေါ့ဒီ4လုံးပေါင်းချင်းဒီဘယ်လောက်လဲနော်346က3 9နဲ့ပေါင်းချင်းဒီ2တဲ့ဟုတ်ပြီနော်ဟာနောက်တစ်ပတ်ဆက်ကြည့်မယ်ဒီမှာကပါလဲအဲဒီမှာ9နဲ့1နဲ့ပေါင်းချင်းဒီ10ကိုခွန်8ကဒီက9နဲ့ပေါင်းချင်းဒီ4လုံးပေါင်းချင်းဒီဘယ်လောက်လဲ9တဲ့ဒါပရိတ်နော်ဒါပရိတ်သွားမှာနော်ကဲဒါဆိုရင်အခုဒီညနေဒီမှာ16ပေါင်းချင်းခွန်ကို1နဲ့ပေါင်းချင်းဒီ4လုံးပေါင်းချင်းကဘယ်လောက်လဲ8တဲ့ဟုတ်ပြီနော်ကဲဒါဆိုရင်ကြည့်မယ်ဒါပရိတ်သွားမှာနော်ပရိတ်ပြီးတော့မှနောက်အပိတ်တစ်လုံးနဲ့သူကထည့်မှာဒါဆိုရင်တစ်ခွက်တည်းသူဖြစ်လာမှာနော်ကဲကောင်းပြီဒီ4လုံးဒီ2ဖြစ်လို့တဲ့ဒီမှာကြည့်ဒီ4လုံးဒီလည်း2လို့ပဲပြန်ထည့်ရမယ်တဲ့နော်ဒီမှာ4 3ညလို့ရှိတယ်4 3ည4ရှိရင်ကြောင်2ဖြစ်အောင်ဆိုရင်ဒီမှာပရိတ်ဘယ်လောက်လဲ8ပရိတ်တဲ့ဒီ4လုံးဒီလည်းသူက2ပဲဖြစ်ရမှာဟုတ်ပြီဒါဆိုရင်ပရိတ်8လို့ရိုက်တာဟုတ်ပြီနော်8ပရိတ်တဲ့စာရွက်ကကတ်သွား8ပရိတ်တဲ့နော်ဒါဆိုရင်ဒီ4လုံး2ကိုဒီ4လုံး2လို့ထည့်တာဟုတ်ပြီနော်ကဲဒါဆိုရင်နောက်တော့ပွဲဒီမှာက198ခွန်ပေါင်းချင်းဒီ9တဲ့အဲ့ဒီ9ကြောင့်တဲ့ဒီ4လုံးဒီလည်း9ပဲဖြစ်ရမယ်တဲ့နော်ကဲဒါဆိုရင်ဒီမှာခွန်9က6လို့ရှိတာ9ဖြစ်အောင်ဆိုရင်ဒီမှာပရိတ်ဒီ9ဖြစ်ရမှာပေါ့နော်အဲ့4လုံးဒီလည်း9ပဲဒါဆိုရင်9ပရိတ်ပါတဲ့နော်9ပရိတ်တဲ့ဟုတ်လား9ပရိတ်ရပြီနော်ဒါကပရိတ်နဲ့သွားတယ်နော်နောက်ပြီးတော့မှအပိတ်ဖြစ်ဖြစ်ထိတ်ဖြစ်ဖြစ်ပေါ့နော်သူကတစ်လုံးရတယ်နဲ့တခွက်တည်းသူပြီးသွားတာကဲဒါဆိုရင်ကောင်းပြီအခုဒီညနေမှာဒီ4လုံးဒီ8လို့ရတာပြီအဲ့တော့ဒီ4လုံးဒီလေသူက8လို့ပဲဖြစ်ရမယ်နော်အဲ့4လုံးဒီလေ8လို့ပဲပြန်ထည့်ရမယ်ဒါဆိုရင်ねဒီအပေါ်မှာ3ရှိရင်ကြောင့်ဒီနေရာဒီပရိတ်ဒီ9လို့ဖြစ်ရမယ်ဒီနှလုံးပရိတ်ဒီ9လို့ဖြစ်ရမယ်တဲ့ဒီပရိတ်ကောင်းတယ်ဒီပရိတ်တော်တော်ကောင်းတယ်နော်အဲ့တော့9ပရိတ်ဖြစ်ရမယ်တဲ့ဟိုး9ပရိတ်ဟဲ့လား9ပရိတ်ဖြစ်ရမယ်အဲ့တော့ break က9နော်အဲ့ဒီနေရာမှာအဲ့တော့ဒီ9 break ကိုယူပြီးတော့မိတ်ဆွေတို့မနက်ကလို့ပေါ့နော်ဒီကောင်နဲ့ချိန်လိုက်ရင်ဒီကောင်ကလည်း site ကတော်တော်ကောင်းနေတယ်နော်အဲ့တော့ဒီ9 break ကိုယူပြီးဒီကောင်နဲ့ချိန်လိုက်ရင်သူခွန်8တို့3ည5တို့ဆိုကနနှစ်ကွက်ထဲနဲ့သူပြီးလို့ရတယ်နော်ဒါလေးတဲ့ဒါသတိထားရမယ်အချက်တစ်ချက်ပေါ့နော်ဟာလားဒီမှာ9 break ရထားပြီဒီ site ကလည်း break ကတော်တော်ကောင်းတော့အိုးဒီ break ကလည်းဟုတ်တယ်ဟာလားနော်ဒီလေးလုံး2ကိုဒီလေးလုံး2လို့ထည့်တယ်ဒီလေး9ကိုဒီ9လို့ထည့်တယ်ဒီလေးလုံး8ကိုဒီလေးလုံး8ထည့်ပြီးတော့ပုံမှာ3ရှိခြင်းကြောင့်ပရိတ်ဒီ9ဖြစ်ရမယ်အဲ့တော့ဒီပရိတ်အများအကယ်ပေးခဲ့မယ်ဆိုဟာဒီကောင်မနက်ကလို့ပေါ့နော်ဟာဒီကောင်အချိန်နဲ့ဆိုရင်ပြီးပြီခွန်8ရယ်3ည5ရယ်နော်အဲ့တော့ခွန်8နဲ့3ည5ကို main တင်ပြီးတော့ဟိုကနည်းနည်းရန်လိုက်အောင်မရှိတော့တယ်နော်အဲ့တော့ကဲထားနောက်တစ်ချက်ဒီကောင်ကသူ့ပေးလာတဲ့ site ကိုတစ်ချက်ကြည့်အောင်နော်အဲ့ဒီပေးလာတဲ့ site ကဘယ်လိုသွားမလဲဆိုတော့အဲ့တော့ဒီကောင်က break က2ဖြစ်ရမယ်အဲ့2ဖြစ်ရမယ့်နေရာမှာဒီမှာ322ပေါင်းချင်းဒီခွန်တဲ့အဲ့ဒီခွန်ဒီမှာအပိတ်ဖြစ်ရမယ်တဲ့။ဩခွန်အပိတ်ပ
ရိတ်ကရှစ်နော်ဒီမှာရှစ်ပရိတ်ဟာလားသူကဒီနှစ်ကိုဒီနှစ်ဖြစ်အောင်ဒီမှာ၄ရှိခြင်းကြောင့်နှစ်ဖြစ်အောင်ဆိုရှစ်ပရိတ်အဲ့တော့ခွန်ပိတ်ရှစ်ပရိတ်ဆိုတော့တစ်ထိတ်စီဝင်လိုက်တော့တစ်ရှိတစ်ခွန်တခွက်တဲ့သူကြဟုတ်ပြီနော်ကဲဒါဆိုရင်နောက်တစ်ပွဲကြည့်မယ်အဲ့တော့ဒီနှစ်ကိုဒီလေးလုံး၅ကိုဒီ၅ဖြစ်အောင်ဆိုရင်ဒီမှာ6ရှိခြင်းကြောင့်ပရိတ်9တဲ့ဒီမှာ9ပရိတ်နော်ပရိတ်9ဖြစ်ရမယ်အဲ့ဒီနေရာမှာဒီမှာ184ပေါင်းချင်းဒီ3တဲ့အဲ့ဒီ3ဒီမှာ3အပိတ်လို့ဖြစ်ရမယ်ကဲဒါဆိုရင်3အပိတ်ကို break 6နဲ့ဆိုတော့ဗာထည့်မလဲ6က auto ထိပ်စီးဝင်လာမယ်63လို့တစ်ခွက်လေးထပ်ပြီးပြန်တယ်ဟုတ်ပြီနော်ကဲဒါဆိုရင်အခုဒီညနေကိုကြည့်မယ်ဒီညနေကျတော့တဘောအခုဒီမှာ4လုံး8ကိုဒီ8ရအောင်ဆိုရင်ဒီမှာ break 9ရပြီ break 9ရတဲ့နေရာမှာဒီမှာ138ပေါင်းချင်းဒီက9တဲ့အဲ့ဒီ9ဒီမှာ9အပိတ်လို့ဖြစ်ရမယ်တဲ့ဒီနေရာမှာကဲ9ပိတ်ထည့်ပေးရမယ်9ပိတ်ထည့်ပေးရမယ်ဆိုလို့ရှိရင်ပရိတ်9နဲ့ဆိုတော့မိတ်ဆွေတို့ပါဝင်မလဲ6ထိတ်ဝင်မယ်6 9လို့အော်တိုတစ်ခွက်တည်းသူကြာတယ်နော်ကဲအဲ့တော့ခုနကတော့မနက်ကဖြစ်တယ်လို့တော့အဖြစ်မခံလဲတော့မိတ်ဆွေတို့ကြီးနော်မနက်ကဒီကောင်လည်းအတူတူပဲပရိတ်လောက်သွားနိုင်တယ်နော်အဲ့တော့သူ့ကိုပရိတ်လောက်ပြီးတော့တခါဒီကောင်ကိုအချင်းနဲ့ပြန်ထည့်ဒီကောင်အချင်းနဲ့နော်ဒီကောင်ကိုပရိတ်လောက်မယ်12နှစ်ပရိတ်လောက်ပြီးဒီကောင်အချင်းနဲ့ပြန်ထည့်မယ်ဆို66ရဲ့3 9ရဲ့2ခွက်ထွက်လာဟုတ်ပြီနော်ကဲဒီမှာဒဲကြအောင်ဆရာအရင်ရေးပြီးမယ်ရေးပြီးတော့မနက်ကလိုပဲဆရာပြန်ချိန်ပြီးလိုက်မယ်ဟုတ်လားဒါတော့မိတ်ဆွေတို့သဘောပေါ့နော်ကြာရင်တော့လေသဘောပေါ့ဟုတ်လားနော်မနက်ကလိုပဲဆရာချိန်ပြီးလိုက်မယ်အဲ့တော့ဒါဒဲကြပေါ့ဒဲချိန်နှစ်ကွက်ပေါ့နော်ခွန်9ဒီမှာခွန်9ရဲ့ဗာ6 9ရဲ့နော်6 9ဟုတ်ပြီဒါကဒဲချိန်နော်ဒဲလေထိုးမယ်ချိန်နဲ့ချိန်မယ်ပေါ့နော်ဒဲချိန်နှစ်ကွက်ဟုတ်လားခွန်9 6 9အဲ့တော့သူတို့ကိုဒီ6ကိုလည်း break ယူမယ်9 break ယူမယ်ဒီကောင်နဲ့ကတ်မယ်နော်9 break ယူမယ်ဒီကောင်နဲ့ကတ်မယ်ဆိုရင်ဗာကြမယ်ခွန်8ရဲ့3ည9ရဲ့နှစ်ကွက်ထွက်လာမယ်နော်ဒီမှာကြည့်အိုးအေးဟုတ်တယ်3ည9ခွန်8ဆိုပြီးနှစ်ကွက်ထွက်လာမယ်ဟုတ်ပြီနော်ကဲဒါကဒီကောင်9 break ယူတယ်နောက်တစ်ချက်ကဒီ break ကိုဒီကောင်ခွန်9ကိုတခါ break ပြန်ယူမယ်နော်2 break ပြန်ယူမယ်2 break ပြန်ယူမယ်6ကိုအချိန်နဲ့တခါပြန်ထည့်မယ်ဒါဆိုရင်ဗာထွက်လာမလဲ66တော့ခွက်ထွက်လာမယ်39လို့တော့ခွက်ထွက်လာကဲဒါပဲဒါကမနေ့ကဟာလို့ဖြစ်လာမှကြောက်လို့ဆရာချိန်ပြလိုက်တာနော်အပီအဲ့ဒီကနေမှတစ်ဆင့်သူကဒီနှစ်ခုနဲ့လဲသူကချိန်သွားလို့ရတယ်နော်ဒီနှစ်ခုနဲ့လဲခွန်9နဲ့6ကိုနှစ်ခုတည်းနဲ့လဲသူကချိန်ကစားလို့ရတယ်ဒါဆိုရင်ဘယ်လိုကစားမလဲတဲ့ဆိုတော့ခွန်6ခွန်9 9659ဒါပဲနော်အဲ့ဒါကိုမိတ်ဆွေတို့ကြိုက်တယ်လို့သုံးပေါ့နော်ကြိုက်တာသုံးပါလားဆရာတော့အကုန်ထည့်ပြီးဟိုပေါ်မှာဗီဒီယိုခေါင်းစဉ်မှာတော့ဆရာမရေးတော့ဒီနှစ်ကွက်ပဲရေးပြလိုက်မယ်နော်ဒီနှစ်ကွက်ပဲခွန်9တက်ချင်း6ကိုတက်ချင်းနော်အဲ့ဒီနေရာမှာဒီကောင်ပရိတ်တွေမလုပ်တော့ဘဲနဲ့သူနဲ့နော်ခွန်9နဲ့6ကိုနှစ်ခုလေးချိန်ပြီးကစားမယ်ဆိုရင်ဒီမှာအဲ့ဒါဒီကောင်နော်ဘာရဲ့ခွန်6ခွန်9နောက်တစ်ချက်9659နော်ဒါပဲဟုတ်လားကဲအဲ့ဒါကိုဒါကဒီဗီဒီယိုဖိုင်ထဲမှာဆရာပြပေးလိုက်တာနော်ဒါကဒီနှစ်ကွက်ကိုချိန်တာနော်ဒါကမနက်ကလို့ပေါ့နော်ဒီကောင်ဗရိတ်ယူမယ်6 9တက်ချိန်နဲ့သွားတယ်နောက်တစ်ခါဒီကောင်ဗရိတ်ယူတယ်ခွန်9တက်ချိန်နဲ့သွားတယ်ဒီကောင်ကနော်ဒီကောင်ကြတော့ခွန်9ကိုဗရိတ်ယူတယ်6 9တက်ချိန်နဲ့သွားတယ်ဒီအောက်ကောင်ကြတော့ခွန်9နဲ့6ကိုအပီးယူလာတာနော်အပီးနှစ်ကွက်လုံးချိန်လိုက်တာပေါ့နော်ကဲအားလုံးပဲသင်ပြကြပါစီဟုတ်လားကဲပြန်စုံကြမယ်လို့နော်တွေ့ရင်ကောင်းလေးတွေ့ရင်ဆရာတက်လာကြမယ်စိတ်ဆိုင်အခုလိုဆိုင်မျိုးတွေမတွေ့ရင်တော့မကြိုက်ရင်ဆရာမတက်လာတော့နော်ကဲအားလုံးပဲသင်ပြကြပါစီဆရာမိတ်ဆွေများစိတ်ချမ်းသာရင်ကိုကြီးကျမ်းမာရင်ပြည့်စုံကြပါစီနော်လွင်ဆန္ဒရတဲ့တလုံးတော့ပြည့်ကြပါစီဟုတ်လားဒီမှာနော်28ရက်5လ2025ညနေပိုင်းဟုတ်လားဘိုင်ဘိုင်